ဒီကနေ့1355ခုနှစ်တပေါင်းလဇန်6ရက်1994ခုနှစ်မတ်လ18ရက်နေ့ဒီကနေ့ညမှာတောင်တွင်ကြီးမြို့လေသာသနာ့ဗိမာန်အဆောက်အဦကြီးမှာသာသနာ့ဗိမာန်တော်ကြီးမှာဘုန်းကြီးတို့တရားပွဲသဖြင့်ဆင်းရဲကျင်းပကြရဲခေါ်ရမယ့်တရားကတော့ကိလေသာ3ပါးသိက္ခာ3ပါးတရားတော်ကိလေသာ3မျိုးကိုသိက္ခာ3ပါးနဲ့ဘယ်ပုံပဲနည်းပယ်သတ်ရတယ်အဲ့ဒါလိုပယ်သတ်ခြင်းအပြင်ဘယ်လိုချမ်းသာရတယ်ဆိုတာဟောဖို့ပါပဲသို့တော်လည်းပဲတညတာဘုန်းကြီးတို့ကအချိန်ရတော့ဘုန်းကြီးကအချိန်မပေးနိုင်တာပါဒီတရားကိုအသေးစိတ်တော့မဟောနိုင်ပါဘူးအကျဉ်းပြင်းပဲဟောလို့ရမှာပါပဲဒီတော့တရားမဟောခင်မြတ်စွာဘုရားရဲ့တရားဒေသနာတော်ဒီကိုနာကြားကြဟောကြားကြရတာဖြစ်တဲ့အတွက်ဘုရားတရားသံဃာယရဏမြတ်သုံးပါးကိုရှိခိုးကြဦးစို့ဘုန်းကြီးကရှိကတိုင်ပေမဲ့ဘုန်းကြီးတို့ပြိတ္တကဖြည်းဖြည်းအတိတ်ပဲသိပြီးတော့ဆင်ခြင်နှလုံးသွင်းပြီးလိုက်ဆိုပါအမှတ်တမဲ့မဆိုပါနဲ့မကြားပါဘူးခဏပဲဖရာရှိခိုးအကျဉ်တရားရှိခိုးအကျဉ်တန်ခါရှိခိုးအကျဉ်နဲ့ရှိခိုးရမယ်အတိတ်ပဲကိုဆင်ခြင်နှလုံးသွင်းပြီးလိုက်ဆိုပြီးရှိခိုးပါပထမဘုန်းကြီးတပါးရဲ့ရွတ်ပြပါမယ်။ဘာကြောင့်လဲဆိုတော့အတိတ်ပဲဆင်းရဲနှလုံးသွင်းနိုင်အောင်လို့ဒုတိယအခေါက်ကြမှာပဲလိုက်ဆိုပါ။ကိုယ်တော်တိုင်းကိလေသာခတ်သိမ်းချုပ်ပြငြိမ့်လျက်ဒုက္ခသာသိမ်းတော်မူပြီးသည်ဖြစ်၍တတ္တဝဝေနေတပြည့်ဝေကိုလည်းကိလေသာငြိမ့်ကြောင်းဤကောင်းညွန်ပြဆူဆုံးမာ၍ဒုက္ခအထွေထွေငြိမ်းအေးစေတော်မူသောမြတ်စွာဘုရားကိုတပည့်တော်သည်ကြည်ညိုမြတ်လို့လက်ဆုံးမိုး၍ရှိခိုးကြတော်ပါ၏အရှင်ဘုရားအဲ့ဒါဘုရားရှိခိုးခြင်းတရားရှိခိုးခြင်းကဆင်းရဲအပြာပြာငြိမ်းလိုပါ၍လိုက်နာကြသူများဘုလူကိုအပူငြိမ်းအေးဆင်းရဲပေမှကင်းဝေးလေအောင်နိဗ္ဗာန်တောင်သို့ပို့ဆောင်ပေတတ်တရားတော်မြတ်ကိုတပည့်တော်သည်ကြည်ညိုမြတ်လို့လက်ဆုံးမိုး၍ရှိခိုးကြတော်ပါ၏အရှင်ဘုရားအဲ့ဒါတရားရှိခိုးအခြင်းတန်ခါရှိခိုးအခြင်းကမြတ်စွာဘုရားဟောညွှန်ပြ၍သုံးမတိုင်းသာသုံးသိက္ခာကိုသုံးသိက္ခာဆိုတာဒီကနေ့ညဟောမယ်သိက္ခာသုံးပါသီလသိက္ခာသီလအကျင့်သမာဓိသိက္ခာသမာဓိအကျင့်ပညာသိက္ခာပညာအကျင့်မြတ်စွာဘုရားဟောညွှန်ပြ၍သုံးမတိုင်းသာသုံးသိက္ခာကိုကောင်းစွာလဲကျင့်ဖြောင့်စွာကျင့်၍ဖြည့်ကျင့်မှန်စွာအရိယာဟုရှိပြတန်စင်ထေအရှင်နှင့်နွယ်ဝင်အရိယာမြတ်တန်ဃာကိုတပည့်တော်သည်ကြည်ညိုမြတ်လို့လက်ဆုံးမိုး၍ရှိခိုးကြောပါ၏ရှင်ဖျာဖျာရှိခိုးရုပ်ပြည်တိုင်းဦးတကြိမ်ချရမယ်သုံးကြိမ်တော့ချရကြားနေလေတရားရှိခိုးရုပ်ပြည်တော့လည်းတကြိမ်ချတန်ခါရှိခိုးရုပ်ပြည်တော့လည်းတကြိမ်ချ gain ဖြည်းဖြည်းအတိတ်ပဲကိုဆင်ခြင်နှလုံးသွင်းပြီးလိုက်ဆိုပါတန်းနှစ်လောက်ကယေမင်းကြီးဟောင်းတယောက်အိမ်စွမ်းသာပင်လို့မလို့သွားတယ်
သွားတော့သူကအင်္ဂလိပ်စကားတချွတ်ချွတ်တချက်ချက်ပြောတဲ့ပုဂ္ဂိုလ်ကိုဆွမ်းသာပြီးတဲ့အခါကျတော့တပည့်တော်ကိုအင်္ဂလိပ်လိုတရားချီးမြှင့်ပါဗျာတဲ့ဒါနဲ့ဘုန်းကြီးကအဲဒကာကြီးနာကျင်နေဆိုတော့ချီးမြှင့်ရတာဘောလို့အဲ့လိုဆိုပြီးတော့မြတ်စွာဘုရားရဲ့အဆုံးအမတော်အကျဉ်းချုပ်ကိုပသက်ပြန်ပြီးတော့ဘုန်းကြီးက7မိနစ်လောက်ဟောတယ်မကောင်းမှုသမျှမပြုလုပ်ခြင်းကောင်းမှုသမျှပြည့်စုံအောင်အားထုတ်ခြင်းမိမိစိတ်ကိုဖြူစင်အောင်ထားခြင်းဤသုံးပါးသည်ဘုရားရှင်တို့ဤအဆုံးအမတော်ပြီသည်ဆိုတဲ့အဆုံးအမအကျဉ်းချုပ်ကိုအင်္ဂလိပ်လို7မိနစ်လောက်ဟောတယ်တရားဝဲပြီးတဲ့အခါကျတော့မှန်ပါဗျာတရားဆိုအဲ့လိုမှကောင်းတယ်ဗျာတဲ့ဘာကြောင့်ကောင်းတာလဲတကကြီးဆိုတူလို့ဖျားတဲ့ခဏလေခဏတကကြီးကလည်း10နာရီခွဲဆိုတလောက်ပါပြီဆို10နာရီခွဲနားလိုက်တရားဆုံးသွားပြီဆိုသူကောင်းမှာပဲဘာဖြစ်လို့တော့တူလို့နော်ဒီနေ့အခုညဟောပြီးနှစ်ပြံမနဲ့အာယုံစားပြီးတာနဲ့ရန်ကုန်တန်းပြန်ရအိုနောက်တနေ့19ရက်နေ့ကျတော့မပေရန်အထက်ကတက်ကသီလရှင်120ဝတ်မှရှိနေတော့ဘုန်းကြီးကရက်ဆန့်လို့မရကိုရကိုရကိုဒေတာဆိုတော့နှစ်ညလောက်ဟောရရင်လည်းဘုန်းကြီးကဟောနိုင်ပါတယ်ဒါပေမဲ့ကိုကရက်ဆန့်မရလို့တညအဲ့တော့တညာနာရတဲ့တရားကိုမငိုက်ဖဲနာပေါ့မဟုတ်ဘူးလားငိုက်ကြအောင်မလားငိုက်လို့ပဲရမယ်တလောက်လူကြက်နေတာနာလူကြက်နဲ့ငိုက်လို့မရအောင်မြတ်စွာဘုရားတရားတော်ရဲ့နာကြတာဘာကြောင့်နာကြတယ်လဲဆိုတော့တရားတော်ဒီသဘောပေါက်ခြင်းလို့သဘောပေါက်တဲ့အတိုင်းလိုက်နာကျင့်ကြံခြင်းလို့လိုက်နာကျင့်ကြံခြင်းအပြင်လောကီချမ်းသာလောကုတ္တရာချမ်းသာရခြင်းလို့ကိုချမ်းသာစိတ်ချမ်းသာရခြင်းလို့ဒါကြောင့်နာကြရတာဟုတ်လားဟိုဆရာတော်တပါးကဒီကနေ့လျှောက်လိုက်သေးတယ်ဘယ်လိုလျှောက်လိုက်လဲလို့ဆိုတော့တောင်တွင်ကြီးမြို့သူမြို့သားတွေကလာသမျှတရားဟောဘုန်းကြီးတွေကိုညာနေတာပါဖရာတဲ့အဲ့လိုလျှောက်လိုက်တယ်ဟမ်ဟုတ်ဘူးလားဒါနဲ့ဘုန်းကြီးကမေးတယ်ဘယ်လိုလဲညာဘုံညာနေ့ကပြောသားမအောင်လို့ဆိုတော့နာသာနာတယ်မကျင့်ညပါဖရာတဲ့ဟောသူကအဲ့လိုပြောတယ်နာသာနာတယ်မကျင့်ညပါဖရာတဲ့အဲ့တော့နာပြီးမကျင့်ရင်သူ့ဟာကညာရာတယ်ကိုင်ပြိဿတို့ဘုန်းကြီးတော်အညာမခံနိုင်ဘူးနဲ့တူတယ်။ဘယ်နဲ့တော့ညာရမလားဘာလို့မလို့နားလေသဘောပေါက်တဲ့အတိုင်းကျင်းကျင့်ရင်ကျင့်သူအကျိုးမရဘူးလားဆင်းရဲအပြာပြာငြိမ့်လိုပါ၍လိုက်နာကြသူဆင်းရဲငြိမ့်လိုလိုလိုက်နာကျင့်ကြံတဲ့ပုဂ္ဂိုလ်မှန်သမျှကိုဆင်းရဲတွင်ကထုတ်ပြီးတော့နိဗ္ဗာန်သို့ပို့ဆောင်တတ်တဲ့တရားတော်ဟုတ်တယ်မဟုတ်လားနေယာနိကလို့ပါဠိလိုခေါ်တယ်အဲဒီနေယာနိကဆိုတဲ့စကားလုံးကိုဘုန်းကြီးကဒီမှာတရားရှိခိုးလုပ်လိုက်တာဆင်းရဲအပြာပြာငြိမ့်လိုပါ၍လိုက်နာကြသူမြားဘူလူကိုအပူငိမ့်အေဆင်းရဲပေမှကင်းဝေးလီအောင်နိဗ္ဗာန်တောင်သို့ပို့ဆောင်ပေတတ်တရားတော်မြတ်ကိုတပည့်တော်သည်ကြည်ညိုမြနှိုးလဲဆုံမိုး၍ရှီခိုးကြတော်ပါ၏ရှင်ဖျာနားလဲသဘောပေါက်တဲ့အတိုင်းလိုက်နာကျင့်ကြံမယ်ဆိုလို့ရှိရင်ကျင့်ကြံတဲ့ပုဂ္ဂိုလ်ဟာကျင့်ကြံနိုင်သလောက်ဆင်းရဲမငြိမ့်ဘူးလားနေနေကျင့်ကြံနိုင်ရင်နေနေဆင်းရဲငြိမ့်တယ်များများပြည့်စင်ကျင့်ကြံနိုင်ရင်များများဆင်းရဲငြိမ့်တယ်အပြည့်စုံကျင့်ကြံနိုင်တယ်ဆိုရင်တော့အပြည့်စုံဆင်းရဲငြိမ့်တယ်ဆင်းရဲငြိမ့်ရနိဗ္ဗာန်တောင်ကိုဒီတရားတော်ကပို့ဆောင်တယ်ဆိုတော့တရားတော်ဟာမှန်လို့လားမမှန်လို့လား
မှန်လို့ပေါ့ဟုတ်ကဲ့လားဒါဖြင့်မကျင့်ကြံတဲ့ပုဂ္ဂိုလ်ကြတော့ဒီတရားတော်ကပို့ဆောင်နိုင်ရဲ့လားမပို့ဆောင်နိုင်ဘူးဆိုတော့ဧကန္တမကျင့်ကြံတဲ့ပုဂ္ဂိုလ်ကိုမပို့ဆောင်နိုင်တဲ့တရားတော်ဟာတရားတော်ရဲ့အပြစ်ပဲမဟုတ်ဘူးလားဟမ်မကျင့်ကြံတဲ့လူရဲ့အပြစ်လားတရားတော်ရဲ့အပြစ်လားဟုတ်ကဲ့လားအဲ့တော့တရားတော်ရဲ့အပြစ်မဟုတ်ဘူးယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမဟာဝိသုရသရမပထမဆရာတော်ဘုရားကြီးဒုတိယရွှေကျင်သာသနာ့မင်းဆရာတော်ဘုရားကြီးစီကုံးထားတဲ့လင်္ကာသူမေရာရှင်ရတဲ့ဘောရမမြတ်စွာဘုရားရဲ့အလောင်းတော်သူမိတာရှင်တဲ့ဒီပင်္ဂရာမြတ်စွာဘုရားရဲ့ခြေတော်ရင်းမှာပြာဒိတ်မယူမီဆင်ញင်စဉ်းစားတဲ့စဉ်းစားဖို့ယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေအတိဘေကလူတယောက်ယံသူတွေဝိုင်းထားတယ်တဲ့သတ်ဖို့ရိုက်ဖို့ခုတ်ဖို့တတ်ဖို့ဝိုင်းထားတော့တဏှာကတော့လမ်းပေါက်ကလေးရှိနေပါရဲ့ပြေးဖို့ထွက်ဖို့အဲ့ဒီလမ်းပေါက်ကလေးကပြေးထွက်သွားမယ်ဆိုလို့ရှိရင်ယံသူလက်တွင်းကဒီပုဂ္ဂိုလ်လွတ်ကင်းသွားမယ်အဲ့ဒါလိုလမ်းပေါက်ရှိပါလျက်ကနဲ့အဲ့ဒီလမ်းပေါက်ကမပြေးမထွက်လို့မလို့ယံသူရဲ့အထိုးအခုတ်အသအဖြတ်ခံရရင်လမ်းအတွက်လမ်းမပြေးမထွက်တဲ့ပုဂ္ဂိုလ်ရဲ့အတွက်လားပုဂ္ဂိုလ်ရဲ့အပြေးအဲ့ဒါပြောတာဟုတ်ကဲ့လားယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမှန်သလားအဲ့ဒီတော့ဆင်းရဲငြိမ်းချောင်းအကျင့်ကောင်းအကျင့်မှန်တွေညွှန်ကြားပြသဆုံးပါတဲ့ဘုရားရှင်ရဲ့တရားတော်ရှိပါလျက်ကနဲ့ဒီတရားတော်အတိုင်းမလိုက်နာမကျင့်ညာတဲ့အတွက်ဆင်းရဲမငြိမ်းဘူးဆိုရင်ဘု து အပြစ်လဲမကျင့်တဲ့ပုဂ္ဂိုလ်အပြစ်မလိုက်နာတဲ့ပုဂ္ဂိုလ်အပြစ်ဟုတ်ကဲ့လားယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွင်မဟုတ်ချေမစင်လူလင်းအေးကြည်လင်းသည့်ရေစင်ရှိလျက်မစေးရက်ကန့်တွယ်မဟုတ်ချေကန့်တွယ်ဆိုတာကံရဲ့အပြစ်မဟုတ်ဘူးတဲ့ခရီးသားယောက်ျားတယောက်လက်မှာအငြိအကြေးတွေပေနေပါလျက်ကနဲ့အဲ့ဒီလမ်းမှာလည်းပဲအင်မတန်ကြာမျိုးငါးစုံနဲ့ငါးပါးနဲ့ပြည့်စုံပြီးတော့ရေကြီးရေမတ်နဲ့ရှိနေတဲ့ကံကိုလည်းတွေ့ပါလျက်ကနဲ့သူ့လက်ကိုမဆေးဘူးဆိုလို့ရှိရင်သူ့အငြိအကျေးအတင်ခံရတာဟာဧကန္တကံရဲ့အပြစ်ပဲနဲ့တူတယ်တဲ့မဟုတ်လားဘာအပြစ်လဲမဆေးတဲ့လူရဲ့အပြစ်ဟုတ်ကဲ့လားသေးကြမလားမသေးကြဘူးလားသေးကြသလားကိုင်းဆိုယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမစင်လူလင်အေးကြည်လင်းသည်ရေစင်ရှိလျက်မဆေးရက်ကန့်တွယ်မဟုတ်ချေယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမစင်လူလျင်အေးကြည်လင်းသည်ရေစင်ရှိလျက်မဆေးရက်ကန့်တွယ်မဟုတ်ချေဒီတော့
ညစာဘုရားရဲ့တရားတော်နာကြတာနားလဲသဘောပေါက်ဖို့နားလဲသဘောပေါက်တဲ့အတိုင်းလိုက်နာကျင့်ဉာဏ်မှုလိုက်နာကျင့်ဉာဏ်ရဲ့အာဖြင့်ဆင်းရဲငြိမ်းတဲ့လောက်ငြိမ်းပြီးချမ်းသာရတဲ့လောက်ရဖို့ဒီရွယ်ချက်မဟုတ်လားအဲ့ဒီရွယ်ချက်နဲ့နာတယ်ဆိုတော့တရားနာတတ်ဖို့မလိုဘူးလားတရားနာတာမင်္ဂလာဟုတ်သလားမင်္ဂလာတရားတော်မှာပါတယ်မဟုတ်လားအမှန်ပါပါကာလေနဓမ္မသဝနံဧတံမင်္ဂလာမုဒ္ဓမံကာလေနဓမ္မသဝနံသင့်လျော်လျောက်ပတ်တော်ခါ၌တရားတော်ကိုနာရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာကြီးဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေသည်သင့်လျော်လျောက်ပတ်တဲ့အခါမှာတရားတော်နာရတာဟာကြီးပွားချမ်းသာကြောင်းပဲတဲ့ဟုတ်ပါမလားဟုတ်ပါပါဘုရားတရားတော်ကိုအာယုံစိုက်ပြီးရှင်တော်မြတ်ဘုရားရဲ့တရားတော်ပဲလို့အာယုံစိုက်နာနေကြတဲ့ကကုသိုလ်စိတ်ကုသိုလ်စေတနာတွေဖြစ်မနေဘူးလားဖြစ်ပါပါဘုရားအဲ့ဒီကုသိုလ်စိတ်ကုသိုလ်စေတနာတွေကကြီးပွားစေမလားရုပ်ရော့စေမလားကြီးပွားပါဘုရားဒါကြောင့်မလို့တရားတော်ဟာကြီးပွားချမ်းသာခြင်းရဲ့အကြောင်းဒါကြောင့်မင်္ဂလာဟုတ်ပြီလားမင်္ဂလာဆိုတာပါလေကြီးပွားချမ်းသာခြင်းရဲ့အကြောင်းကုသိုလ်လုပ်ငန်းတွေကိုမင်္ဂလာခေါ်တယ်ဟုတ်သလားဒီတော့အဲ့ဒီတရားတော်ကိုနာကြရတဲ့မင်္ဂလာဆိုတာမှနာတတ်မှမင်္ဂလာဖြစ်တယ်မနာတတ်ရင်လည်းမင်္ဂလာမဖြစ်ဘူးပေါ့ကာလေနဓမ္မသဝနံအတိပညာသရာတုဝအကျိုးများ၍ယုံမပယ်ရှင်ပြန့်လွင့်ကင်းလျေပူခြင်းထွေတွေငြိမ့်အေးစေသည်ဒေသနာတတ်တရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာကြီးဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏အဲ့ဒီထဲမှာတရားနာခြင်းကြောင့်ရတဲ့အကျိုးလည်းပါတယ်တရားနာပုံလည်းပါတယ်နော်ဘုန်းကြီးဖြည်းဖြည်းပြန်ရွတ်ပြမယ်နောက်ကအတိတ်ပဲကိုစဉ်းဉဏ်နှလုံးသွင်းပြီးနားထောင်အမှတ်စမဲ့နားမထောင်နဲ့ကာလေနဓမ္မသဝနံအတိပညာသရာတုဝအကျိုးများ၍ယုံမပယ်ရှင်ပြန့်လွင့်ခြင်းလျက်ပူခြင်းထွေတွေငြိမ့်အေးစေသည်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာကြီးဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏မင်္ဂလာမဟုတ်လားဟုတ်ကဲ့လားဘလို့နာရမှာလဲဒီတရားကဘလို့ကျိုးရှိတယ်လဲအသိပညာသရာတုဝအကျိုးများ၍တရားအသိတိုးစေတယ်တဲ့တရားနာရင်ဟုတ်တလားတရားနာလင်သရာရှင်ပညာအသိတိုးတရားအသိတိုးလာတဲ့အခါကျတော့တရားပေါ်မှာယုံကြည်မှုသရာတရားတွေပို့ပြီးတော့ခိုင်မြဲမလာဘူးလားသရာတရားတွေတိုးလာသည်အသိပညာသရာတိုးဘွားအဲ့ဒါလို့ဆိုလို့ရှိရင်အဖက်ဘက်ကအကျိုးမများဘူးလားယုံကြည်မှုသရာတရားဟာလက်နဲ့တူတယ်တဲ့မြတ်စွာဘုရားကလက်ရှိတဲ့ပုံစံများမှာလိုရာကိုကိုင်နိုင်သုံးနိုင်စွဲနိုင်တယ်။အဲဒါလိုပဲဖရာတရားသံဃာယရဏဘုံမှာယုံကြည်မှုတရားတရားခိုင်ခိုင်မာမာရှိတဲ့ပုံစံများမှာလည်းပဲလိုရာကိုရနိုင်တယ်တဲ့လူစီစိမ့်နဲ့စီစိမ့်လိုခြင်းနဲ့လူစီစိမ့်နဲ့စီစိမ့်ရတယ်ပြမစီစိမ့်လိုခြင်းနဲ့ရတယ်ဒီလိုမဟုတ်လို့သန္တရာဝုကလွတ်ရာနိဗ္ဗာန်ချမ်းသာကိုရရလို့လို့ရှိရင်လည်းပဲရတယ်လက်ရှိတဲ့လူဟာလိုရင်ရာရာလိုအပ်ရာရာကိုကိုင်နိုင်စွဲနိုင်သုံးနိုင်တယ်လို့သရတရားရှိတဲ့ပုဂ္ဂိုလ်ဟာမိမိလိုအပ်တဲ့ကောင်းကျိုးချမ်းသာအဖျားပြလိုချင်တာကိုရနိုင်တယ်တဲ့ဒီတော့အကျိုးမများဘူးလား
အသိပညာသရတုဝအကျိုးများ၍ယုံမာပယ်ရှင်းပြန့်လွင့်ခြင်းလည်းတရားနာတဲ့အခါမှာဟောတဲ့တရားတွေမှာမိမိယုံမာတဏှာဖြစ်နေတဲ့အချက်အလက်ကလေးများပါသွားလို့ရှိရင်စိတ်ထဲမှာရှင်းမသွားဘူးလားနောက်ထပ်ယုံမာတဏှာဖြစ်သေးလားမဖြစ်တော့ဘူးဒါကြောင့်မလို့တရားနာရင်ယုံမာတဏှာလည်းကင်းပြောက်တယ်ဟုတ်ကဲ့လားယုံမာပဲရှင်ပြန့်လွင့်ခြင်းလျေတရားနာနေတော့မှတရားတော်တည်းမှပဲစိတ်အာယုံစိုက်မထားဘူးလားစိုက်ထားပါဘူးစိုက်ထားပြီဆိုတော့ပြင်ပအာယုံနေစီစိတ်ကသွားသေးလားမသွားပါဘူးပြန့်လွင့်နေလားမပြန့်လွင့်တော့ဘူးဒါကြောင့်မလို့ပြန့်လွင့်မှုဥဒ္ဒစ္စလည်းကင်းတယ်ဥဒ္ဒစ္စនិဝရဏမရှိဘူးယုံမပယ်ရှင်ပြန့်လွင့်ခြင်းလျေပူခြင်းထွေတွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုဒီတရားတော်ကအပူတွေအထွေတွေကိုလည်းပဲငြိမ့်အေးစေတယ်ဟုတ်သလားမှန်ပါပါဘုရားစီဝါဘူးလည်းငြိမ့်အေးစေတယ်သမိသားဘူးလည်းငြိမ့်အေးစေတယ်မိဘူးလည်းငြိမ့်အေးစေတယ်ရေဘူးလည်းငြိမ့်အေးစေတယ်ဟုတ်တယ်မလားမေးဘူးရေဘူးဆိုတာပါပြောတာတရားနာနေတော့မိလက်နဲ့စိတ်ရှိသေးလားမရှိပါဘူးဟောမငြိမ်လားနော်တရားနာနေတော့မိလက်နာမရှိတော့မိလက်နာမရှိတော့မေးဘူးလဲငြိမ်နဲ့ရေဘူးငြိမ်နဲ့ဆိုတာရောနှွေအခါရေလုံလောက်အောင်ရရဲ့လားမရဘူးမရပါဘူးတရားနာနေတော့အဲ့ဒီရေစီများစိတ်ကရောက်ခဲ့လားမရောက်တော့ရေဘူးကမငြိမ်ဘူးလားအပူထွေထွေငြိမ်ပြီစားရည်တောက်ရည်ဝူရည်နေရည်ထိုင်ရည်ဒီအပူစီလည်းပဲတရားနာတော့အခါမှာတော့ငြိမ်ပြောက်နေသည်ဟုတ်ကဲ့လားပတာစာရာတို့ကြတော့ယူလောက်အောင်ငိုကြွေးပူဆွေးရတဲ့ဆင်းရဲတောင်မှပဲငြိမ်မသွားဘူးလားငြိမ်သွားတယ်ဒါကြောင့်ပူခြင်းထွေတွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်နာတဲ့အခါယူယူသေးသေးနာပါတဲ့။ဘာကြောင့်ယူယူသေးသေးနာဖို့လို့လဲ။ဘုရားရှင်ကိုယ်တော်တိုင်ခေါ်ကြထားတဲ့တရားတော်တွေဖြစ်လို့ဒီလိုမဟုတ်လား။တရားတော်ကိုယူသေးမှဘုရားရှင်ကိုယူသေးရရောက်မယ်မဟုတ်လား။ယူသေးမှပဲယုံကြည်တယ်ဆိုတာထင်ရှားမယ်မဟုတ်လားမယူသေးယုံကြည်တယ်ဆိုတာထင်ရှားပါမလားထင်ရှားပါဗျာဒါပါဇာပြောပဲရှိမယ်မဟုတ်ဘူးလားယုံကြည်ဟန်ဆောင်ပြီးဟိုဟာလောက်တာလောက်လောက်တာပဲရှိမယ်မယူသေးဘူးဆိုလို့ရှင်တော့ဒါမယုံကြည်တာကတော့သေကြတယ်ဟုတ်တယ်မဟုတ်လားဒါကြောင့်တရားတော်ကိုယူယူသေးသေးလက်အုပ်ချပြီးတော့နာကြရမယ်အဲ့လိုနာကြခြင်းအဖြစ်ပါအကျိုးရတယ်လေလို့ဆိုတော့တရားထဲမှာစိတ်အာယုံစိုက်ထားနိုင်တယ်ဒီလိုမဟုတ်လားအဲ့လိုမဟုတ်လို့လက်ကလက်အုပ်ချီမထားဘဲနဲ့ဟိုချဒီချချလို့ရှိရင်တော်တော်ကြာကြလက်ကခြေတော့သွားကိုလိုက်အောက်ကကော်စောချစ်လိုက်တော်ကြာဒူးပုတ်လိုက်တော်ကြာလက်ဝါးချင်းပုတ်လိုက်တော်ကြာလက်သေးချင်းဆိုက်လိုက်တယ်မလုပ်ဘူးလားအဲ့ဒီခါကျတော့တရားထဲတကယ်စိတ်ရောက်သေးလားပဲရောက်ကုန်တော့အဲ့ဒီရောက်ကုန်တော့မဟုတ်ဘူးလားအဲ့ဒီတော့နာတဲ့တရားကိုတိတိကျကျနားလည်သေးလားနားမလဲတော့ဘူးတရားသဘောမသက်ဝင်တော့တရားနာရကျူအပြည့်အဝမရတော့ဘူးပေါ့ယွယွသေးသေးလက်အုပ်ချီနာပြီးတော့လက်ညောင်းတဲ့အခါမှာအသာပြန်ချထားပြီးတဲ့အခါအညောင်းပြည်တယ်ဆိုပြန်လက်အုပ်ချီဒီလိုဆိုလို့ရှိရင်တရားကိုယူသေးတာပဲတရားယူသေးတော့တရားရှင်ဖရာကိုယူသေးတာပဲဟုတ်တယ်မလားအဲဒါကြောင့်ယူယူသေးသေးနာပါယူသေးခြင်းကြောင့်ရတဲ့အကျိုးတွေအများကြီးရှိတယ်ဆိုပေါ့လားဟုတ်ကဲ့လားယူသေးခြင်းကြောင့်ရတဲ့အကျိုးတွေအများကြီးရှိရင်မယူသေးခြင်းကြောင့်ဖြစ်ရမယ့်အကျိုးရုပ်မှုတွေကိုမများနိုင်ဘူးလားများနိုင်တယ်ဒါကြောင့်ယူသေးသေးနာပါ
ဘူးချင်းတွေ့တွေ့ငြိမ့်အေးစေသည့်ဒေသနာတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသွားစိတ်ဝင်စားလျက်ယုံကြည်မှုသရာတရားရှိသွားရှိပြီးနာကြရမယ်။ဒါဖြင့်ရှင်တော်မြတ်ဗျာရဲ့တရားတော်တွေတဆင့်ပြန်ပြီးဟောကြားနေတာပဲ။ဒီတရားတော်တွေဟာနားလည်သဘောပေါက်ရင်လည်းပဲသဘောပေါက်ရုံမျှနေလည်းပဲအကျိုးများလာပြီးနေတတ်ထိုင်တတ်ပြီးလိုက်နာကျင့်ကြံနိုင်တယ်ဆိုလို့ရှိရင်ကျင့်ကြံနိုင်သလောက်ဆင်းရဲငြိမ်းလို့ချမ်းသာရသည်အပြည့်အစုံကျင့်ကြံနိုင်တယ်ဆိုလို့ရှိရင်ဆင်းရဲငြိမ်းရာနိဗ္ဗာန်အထိဆောင်းနိုင်တဲ့တရားတော်မြတ်ပေပဲလို့စိတ်ထဲမှာဆွဲဆွဲမြဲမြဲဉာဏ်သက်ဝင်ယုံကြည်ပြီးတော့နာကြပါတဲ့အဲ့ဒါလို့ဉာဏ်သက်ဝင်ယုံကြည်ပြီးနာကြပြီဆိုရင်ပူပြီးတရားသဘောမပေါက်ပြီဘူးလားသဘောပေါက်ပြီဆိုတဲ့အခါကျတော့ဘုဒ္ဓရာတရားတို့ယုံကြည်မှုခိုင်မြဲတယ်နဲ့အမြ။ပို့ပြီးလိုက်နာကျင့်သုံးတော့လိုက်နာကျင့်သုံးတာနဲ့အမြဆင်းရဲငြိမ့်ပြီ။ဟုတ်ကဲ့လား။ယုသေးစွာဖြင့်သရာရှိသွားစိတ်ဝင်စားလျက်နာတဲ့အခါမှာလည်းပဲစိတ်ဝင်တစားနာပါတဲ့စိတ်မပတပါကြီးမနာပါနဲ့တဲ့။ဟုတ်ကဲ့လား။ပါကြောင်းတော့ဩစိတ်မပတဘာနာတော့တရားသဘောနားလည်မလားနားမလည်ဘူးငါသူများတွေနဲ့သူများတရားနာနာရအောင်ခေါ်လို့သာငါလိုက်လာရတဲ့အိမ်မှာဘာလို့ဆရာရှိသေးတယ်ဟဲ့ညာလို့ဆရာရှိသေးတယ်ဟဲ့အိမ်စိတ်တော့ရောက်နေရင်တရားတဲ့စိတ်ပါပါမလားအဲမပါဘူးဆိုလို့ရှိရင်တရားသဘောသူေးချာချာနားလည်ပါမလားမလားနားမလည်ဘူးဒါကြောင့်မလို့စိတ်ပါဝင်စားစွာနားထောင်လို့ရှိရင်ညောင်းရကျွတ်တ်တယ်အိမ်ကအလုံးပြည့်ရကျွတ်တ်တယ်မဟုတ်ပေဘူးလားမှန်ပါဗျာသရာရှိသွားစိတ်ဝင်စားလျက်နာကြရခြင်းဒီလေဥတ္တမချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာជីវွားချမ်းသာကြောင့်ကောင်းမြတ်သောမင်္ဂလာပါပေသည်အဲ့ဒါလို့ဆိုလို့ရှိရင်ជីវွားကြောင့်ချမ်းသာကြောင့်မဟုတ်ပေဘူးလားဟုတ်တယ်ကဲဒီလိုဆိုလို့ရှိရင်နာတတ်ပြီပေါ့ဒါဖြင့်စမယ်နော်စပြီးတာနဲ့ဆိုးရပါပဲမဟုတ်လားစပြီးတော့ပါတော့ဆုံးရပါပဲမစသေးရင်နော်မဆုံးသေးဘူးအခုစပြီဆိုရင်တော့ဆုံးတော့ပြီပေါ့ဆုံးပြီလားဟမ်မစသေးလို့နော်ကိုင်းတရားဆောင်မှုဆောင်ရွက်ကလေးတွေကိုင်းအဲ့ဒါလေးတွေကိုင်းပြီးပထမဆောင်မှုကလေးတွေကောင်းအောင်ဖတ်လိုက်ကြ။ဘာကြောင့်လဲဆိုတော့တရားကမဆုံးတော့လည်းပဲဆောင်မှုကလေးတွေဆုံးသွားရင်ပဲသဘောတော်တော်ပေါက်သွားပြီနော်။ပထမဘုန်းကြီးကတစ်ခေါက်ဖတ်ပြမယ်။နောက်ပရိသတ်ကကိုပဇာကိုတစ်ခေါက်ဖတ်ရမယ်။နံပါတ်၁ကဓမ္မကျေးမုံတွင်တင်၍စစ်ဆေးပါတဲ့အဓိပ္ပာယ်သိပြီးတော့နားထောင်ရမယ်အဓိပ္ပာယ်သိပြီးတော့ဖတ်ရမယ်ရွတ်ရမယ်အမှတ်တမဲ့မဖတ်ရမရွတ်ရဟုတ်ကဲ့လားတန်ရှင်းကြည်လင်ကျေးမုံပြင်ဝဲတင့်သွေရူပလှမလာကိုနေညာမရွေကြည့်စစ်ဆေး၍ရင်ချေမဲ့ပြောင်းဝက်ချံပေါင်းနှင်းညင်းပြောင်းတင်တိတ်ဖွအကျိတ်ကိုဆေးသိပ်ပယ်ရှာပမာလာသူမြတ်ဗျာဗုဒ္ဓဟောညွန်ပြသည်ဓမ္မကြည်လင်ကြည်မုံပြင်ဝဲတင့်သွင်မနာစိတ်အလားကိုနေညာမရွေတင်စစ်စေးလော့ညစ်ကြေးကိလေတွေ့ကြပေသော၆ထွေနီးဖြင့်ပျောက်စေလွင့်မှမလဲမကြာသင်ခန္ဓာသည်ချမ်းသာဖုံးလေးမှန်စွာသည်အင်္ဂုတ္တရနိကေသစိတ်တုတ်ဒေသနာကိုအကျဉ်းချုပ်ပြီးတော့ရေးထားတဲ့ဆောင်းပုဒ်ဟုတ်ကဲ့လားမှန်ပါဘူးဗျာ gain ယောတန်ရှင်းကြည်လင
ကိလေသာသုံးပြဒိဋ္ဌာသုံးပါးတရားတော်ကိလေသာရဲ့အဓိပ္ပာယ်မိမိကိညာသတ္တဝါကိုပြပါလိုက်စုပူလောင်စေတတ်နှိမ့်ဆက်တတ်၍ထထညစ်ပေပြုတတ်လေဆယ်တွေကိလေသာဆိုဆိုတာလောဘဒေါဆိုတာဒေါသမောဆိုတာမောဟမာဆိုတာမာနတပြာဒိဋ္ဌိဒိဋ္ဌိဆိုတာဒိဋ္ဌိဝိဆိုတာဝိသိကိစ္စအဲ့ဒီမှာပိလို့ပါးစားဖြစ်နေဒိဋ္ဌိဖြစ်နေဒိဋ္ဌိဝါဖြစ်ရတပြာဒိဋ္ဌိဝိဆိုတာဝိသိကိစ္စဝိသိကိစ္စဆိုတာယုံမှားတန်တရားထိဆိုတာဌိနမိတ်တစိတ်စေတသိက်ရုပ်ပါလေးလံထိုင်းမိုင်းနေမှုဥဒ္ဒေသဆိုတာဥဒ္ဒေသကိုကုတ်္စစိတ်ပြန့်လွင့်နေတာနောင်တပူပါနေတာဥဒ္ဒေသကိုကုတ်္စနုတ္တပဆိုတာအနုတ္တပမကောင်းမှုအကုသိုလ်ပြုလို့ရမှာမကြောက်တဲ့စိတ်အနုတ္တပအဟိရိကံအဟိရိကံမဟုတ်ရိကံအဟိရိကံအဟိရိကဆိုတာမကောင်းမှုအကုသိုလ်ပြုလို့ရမှာမရှက်တဲ့စိတ်ဤစေရန်မှတ်ရန်ကိလေသာလောဒောမောမာတပြာဒိဝီထိဥဒိစ္စနုတ္တပနေအဟိရိကံဤစေရန်မှတ်ရန်ကိလေသာဆိုဒီမှာလောဒောမောမာရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုတပြာဒိဝီဝိရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုထိဥဒိစ္စစရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုနုတ္တပနဲ့နှင်းရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုအာဟိရိကံကံရဲ့နောက်ကပုတ်ထီးခေါ်တဲ့တချောင်းပုတ်မလေးတစ်ခုဤစေရန်တန်ရဲ့နောက်ကတချောင်းပုတ်မတစ်ခုမယံကိလေသာအဲ့ဒီမှာတချောင်းပုတ်ကလေးတွေမပါဘူးပုံနှိပ်တိုက်မှာအဲ့ဒီတချောင်းပုတ်ကလေးတွေပျောက်နေလို့မလို့ဒါကြောင့်သူတို့မထက်နိုင်အဲဒါကြောင့်တချောင်းပုတ်လေးတွေအဲ့ဒီပုံနှိပ်တိုက်ကိုဝယ်ပေးရအောင်မြည်တဲ့ထက်နိုင်အောင်เนาะအကုန်လုံးလွတ်နေတောက်လျှောက်ကြီးပဲတောက်လျှောက်ကြီးပဲနာကိလေသာ၃မျိုးကိုယ်နှုတ်နှဝလွန်ကျူးကဝိတိတ်ကမကိလေသာဝိတိတ်ကမမှာကာကြီးနှလုံးဆင်းရမှာတာဝန်မှုနဲ့ထဆင်သူဆင်းထားတယ်ဒါတော့မူကိုကမှားသွားတာပုံနှိပ်တဲ့ကမှားတာမဟုတ်ဘူးအဲ့ဒီမှာတထတာဝန်မှုနဲ့ထဆင်သူဆင်းတဲ့နေရာမှာကာကြီးနှလုံးဆင်းလိုက်ရဝိတိတ်ကမကာကြီးနှလုံးဆင်းရတောင်းမှုနဲ့ထဆင်သူဆင်းတဲ့အစာကာကြီးနှလုံးဆင်းရမယ်ဝီတိတ်ကမနော်ရေးစရာလေးပါတဲ့လူကပြင်လိုက်ပေါ့မပါတဲ့လူကတော့ဩဒါဒီလိုပြင်ရမယ်လို့မှတ်ထားပေါ့ကိုနှုတ်နှဝလွန်ကျူးကဝီတိတ်ကမကိလေသာစိတ်တွင်ထကြွဖြစ်ပေါ်ကပရိယုဋ္ဌာနကိလေသာပရိယုဋ္ဌာနလို့ဖတ်ရသည်စိတ်တွင်ထကြွဖြစ်ပေါ်ကပရိယုဋ္ဌာနကိလေသာမဲ့မပေရစင်ကိန်းကအနုတယကိလေသာသုံးမျိုးနဲ့ဒိဋ္ဌာသုံးပါးဆက်ဆက်ပုံလွန်ကျူးထကြွစင်ကိန်းကသုံးဝကိလေသာသီလသမာဓိပညာထိပယ်သည့်သုံးသိက္ခာဆိုသုသာသီလသမာဓိပညာထိပယ်သည့်သုံးသိက္ခာ
ူရင်ကြည်သီလဆိုတာကိုနှုတ်များကိုကောင်းစွာထားဖို့ဆောင်ရသလေကိုနှုတ်လုံလင်းလူရင်ကြည်ွယ်ကောင်းကျိုးပေးမြဲအမှန်ပေစိတ်ပါလုံလင်းဘို့လိုကောင်းတကွယ်ကောင်းတဲ့ကောင်းအောင်ကြိုးစားလေစိတ်ပါလုံအောင်ဘာဝနာပွားဖို့မြတ်ဗျာကမိန်ခဲ့ပေကိုနှုတ်စိတ်ထားဤသုံးပါလုံညာချမ်းသာပေသို့လာဤအကျိုးဆက်ဆက်ကောင်းစိုးနှစ်တန်းကံတရားနှင့်သုံးမယရနာယုံရင်လေသုကံပြုရန်ရှက်ကြောင်များလို့သီလတရားလုံးကြုံမေသီလလုံလင်းကြည်ရှင်လန်းလို့ဝန္တာအာရနှစ်သိမ့်ပေနှစ်သိမ့်တော်ခါကိုစိတ်ငြိမ့်လို့ငြိမ့်အေးချမ်းသာရသလေသမ္မာလေးပြီသမာဓိရဤဉာဏ်မြင်တွေဆိုသမထနဲ့ဝိပဿနာထူးခြားဖို့စိတ်ဒီယုံမြရှုမှတ်ကသမထဘာဝနာစိတ်ဒီယုံသာမကပါပဲနှဖြာယုံနံသိမြင်ရန်ရှုပြန်ဝိပဿနာဆိုอนุตยา9บากามบวะนรากะเนี่ยมานะทิฏฐิวิสิปฏิกาอวิชชา9พยาอนุตยาติสุอนุตยาเนี่ยแม้เป็นเส้นအနုတ္တယကိလေသာကိုဘယ်မက်ကဘလို့ပယ်တယ်ဆိုတာကိုပြဒိဋ္ဌိဝီစီပယ်လေပြီခေါ်ဤမြတ်သောတာယုံရင်ကာမပဋိကပယ်ရသကရာသိမ်မွေးကာမပဋိကပယ်ရအနာဂာဘဝရာဂအဝိဇ္ဇာနှင့်မာနာနုတ္တယဤသုံးဘဝပေရအရဟံအနုတ္တယကုံစင်ပေပြီးလင်ပြေးဝိနေဘုဒ္ဓါသို့ကျော်ဖို့အချိန်ရွေးမနေနဲ့အချိန်ရွေးမနေနဲ့ဆိုတာဘာလို့ရမှာတရားထူရမှာဟုတ်ကဲ့လားမှန်ပါဗျာ။ဩဘဲလူသားငမိုက်တာသင်္ဃာအဝိဇ္ဇာပိတ်ဖုံးကာ၍
ငါးပြာအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်းထင်ငါခင်မင်တတ်မဲ့တွေကဖက်လျက်အောက်ထက်တန်သာဆုံးဆန်းငါဖြင့်တဏှာလက်သည်ထင်နိုင်ချေ၍အေးရမရှိဆင်းရဲဖြစ်သည်ဝိဤသာကောင်လုံးလုံးတည်းဝိဤသာကောင်ဒုက္ခပေါင်းမှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့မမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောဝိရိဏတံရှုမြိုက်တံဖြင့်စေရန်ကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုးပါခင်တတုံနှင်လျက်ဆော့လင်မြန်စွာရှုမြိုက်ပါလောနောင်ခါကာလချိန်လွန်ရဟုနောင်တတကြီးသင်မကြီးလင်ဇနီးမယာသမီးသားနှင့်လင်သားအိမ်ယာအပြာပြာကိုငဲ့ကဖြစ်နေအချိန်၍ကသေပေသင်ကိုဥလိမ့်သည်အဲ့ဒီမှာမသေးမနာမဩဘာခင်တသုံးနှင်းလျက်ဆောလင်မြန်းစွာအဲ့ဒီမှာစလုံးဖြစ်နေတယ်အစလိုက်ပြဆောလင်မဟုတ်ဘူးဆောလင်မြန်းစွာအလင်တစောမြန်မြန်ကြီးအထုပ်ပါစလုံးမဟုတ်ဘူးစလိုက်ပြကိုင်းစုဩဝဲလူသာငမိုက်တာပြီးပြီပေါ့ဟမ်ပြီးသေးဘူးလားဆုံးရင်ပြီးသွားပြီပေါ့ဒီတော့မြတ်စွာဘုရားရဲ့အဆုံးအမဒေသနာတော်အကျဉ်းချုပ်ကဘုန်းကြီးတို့တရားနာပရိသတ်သိတဲ့အတိုင်းသဗ္ဗဘပတာအာကရဏံကုတလတဥပသံပရာသစိတ်တပရိယောဓပနံဣတံဗုဒ္ဓနာသာသနာရှင်တော်မြတ်ဘုရား45နှစ်ပတ်လုံးဟောကြားညွှန်ပြဆုံးမတဲ့တရားတော်တွေအကျဉ်းချုပ်လိုက်လို့ရှိရင်အဲ့ဒီအချက်၃ချက်ထဲအကုန်ဝင်တယ်တဲ့မြတ်စွာဘုရားကိုယ်တိုင်မိန့်ကြားခဲ့တယ်။ဩဝါဒပါတိမောသဗ္ဗဘာသာသဗ္ဗဘာပတအာကရဏံမကောင်းမှုသမျှမပြုလုပ်ခြင်းသဗ္ဗဘာပတအာကရဏံမကောင်းမှုသမျှမပြုလုပ်ခြင်းမကောင်းမှုအကုသိုလ်မှန်သမျှမလုပ်ပါနဲ့မကောင်းမှုဆိုတာဘယ်လိုဟာတွေလဲဆိုအပြစ်မကင်းတဲ့လုပ်ငန်းတွေအပြစ်မကင်းတဲ့အပြောမပြောပါနဲ့အပြစ်မကင်းတဲ့အလုပ်မလုပ်ပါနဲ့အပြစ်မကင်းတဲ့အကြံတွေမကြံတွေးပါနဲ့အဲ့ဒါမကောင်းဘူးကောင်းမှုသမျှပြည့်စုံစေခြင်းကုသလတာဥပသံပရာကောင်းမှုမှန်သမျှတော့ပြည့်စုံအောင်ကြိုးစားအထုပ်ပါဒါနလည်းပြုပါသီလလည်းစောင့်တည်ပါဘာဝနာတရားလည်းပွားများအထုပ်ပါရည်ရည်ရွာရည်လည်းဆောင်ရွက်ပါဝေယဝစ္စလည်းဆောင်ပါသူတစ်ပါးလည်းကူညီပါဟုတ်ကဲ့လားမှန်ပါဗျာကောင်းမှုမှန်သမျှပြုစုစည်းဘူးပါအဲ့ဒီနှစ်ခုရဲ့အခြေခံတရားကဘာလို့လဲဆိုတော့သစိတ်တပရိယောဓပနာမိမိစိတ်ကိုဖြူစင်အောင်ထားခြင်းစိတ်ဖြူစင်မှသာလျှင်ဖြူစင်တဲ့ကောင်းတဲ့စိတ်ကုသိုလ်စိတ်တွေဖြစ်နေမှသာလျှင်မကောင်းမှုကိုရှောင်နိုင်သည်ဟုတ်တယ်မဟုတ်လား
ကောင်းမှုကိုပြုစုစည်းဘူးနိုင်သည်ဒီလိုမဟုတ်လားအဲ့တော့စိတ်ဖြူစင်မှုအရေးမကြီးဘူးလားအရေးကြီးတယ်စိတ်ဖြူစင်ရင်ဆင်းရဲမလားချမ်းသာမလားဖြူစင်တဲ့စိတ်ဆိုတာကုသိုလ်စိတ်လားအကုသိုလ်စိတ်လားကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားဖြူစင်တဲ့ကုသိုလ်စိတ်ကောင်းတဲ့စိတ်တွေစိတ်แท้ဖြစ်နေပြီဆိုစိတ်မချမ်းသာဘူးလားမဖြူစင်တဲ့အကုသိုလ်စိတ်မကောင်းစိတ်တွေဖြစ်နေမဲ့ဆိုရင်မဆင်းရဲဘူးလားဆင်းရဲတယ်ဖြူစင်တဲ့စိတ်နဲ့ညင်မဲတဲ့စိတ်နှမျိုးမှာမိမိတဏ္ဍပဲစိတ်ဖြစ်အောင်မွေးမြူရမလဲဖြူစင်တဲ့စိတ်ကိုပယ်ရှားရမလဲဟုတ်ကဲ့လားစိတ်ဖြူစင်ပြီဆိုလို့ရှိရင်ရုပ်တော့ကြည်လည်းမလာဘူးလားကြည်လည်းပါပါကြည်လည်းလာတယ်သိကြရဲ့လားသိကြပါတယ်စိတ်ကိုကညစ်မဲနေပြီဆိုလို့ရှိရင်ရုပ်လည်းပဲညစ်မဲနေပြီဒေါသထွက်နေတဲ့ပုဂ္ဂိုလ်ကြည့်ပါလားဒေါသထွက်နေတဲ့ပုဂ္ဂိုလ်သူ့ရုပ်ပဲနဲ့နေတော့မကြည့်ပါဘူးခင်ဗျမကြည့်ဘူးဟုတ်ကဲ့လားนี่เนเยเนียก็နေပြီးแม่ล่ะแม่ล่ะနောက်ဆုံးကြတော့လက်တွေမြောက်ခြေတွေမြောက်အကုန်လုံးဖောက်ပြန်မကုန်ဘူးလားဖောက်ပြန်ပါတယ်ခင်ဗျာအဲ့ဒါဟာစိတ်မဲလို့မို့လို့ယုတ်လဲမဲသွားတာဟုတ်ကဲ့လားဒီလိုဆိုရင်ဆင်းရဲဘလားချမ်းသာဘလားဒါဖြင့်မာနကြီးတဲ့ပုဂ္ဂိုလ်မာနတက်နေတဲ့ပုဂ္ဂိုလ်ဘယ်နဲ့တော့မဲပါတယ်ဟုတ်ကဲ့မဲသလားဒါဖြင့်သူရဲ့ယုတ်ကဘလို့များဖြစ်နေတော့ဟဲ့ကဲပြောသမောင်းပြောသမောင်းဘလို့ဖြစ်နေတော့ဩရိုဘော့ဖြစ်နေတာဗောမဟုတ်လားသူယုတ်ကရိုဘော့ဖြစ်မနေဘူးလားအဲရိုဘော့ဆိုတာဘာတော့အလောဘအေဟုတ်ပြီရိုဘော့ဆိုတာလောဘအဲရိုဘော့ဆိုတာစက်ရုပ်ကိုပြောတာဟမ်မာနရှိနေတဲ့ပုဂ္ဂိုလ်ကစက်ရုပ်နဲ့မတူဘူးလားစက်ရုပ်ကိုတံပပေးထားပြီဆိုလို့ရှိရင်တောင်းတောင်းကြီးမသွားပြီဘူးလားဒါဖြင့်မာနရှိတဲ့လူကရောတောင်းတောင်းကြီးပဲဟုတ်ကဲ့လားလေမင်းကြီးကလည်းတောင်းလို့ပခုံးတစ်ဖက်ကလည်းမြောက်လို့လက်မောင်းကြီးကလည်းကာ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 နဲ့ဟုတ်တယ်မဟုတ်လားသူကြည့်ရတာကိုပဲကြည့်တဲ့လူမှကိုပဲစိတ်ထဲကတင်းရက်ပြီးဆင်းရဲလာတာမဟုတ်လားအဲသူကိုယ်တိုင်ဆိုရင်ဘယ်နဲ့နေမလဲဟာဘိုးဆင်းရဲတာဘောဟုတ်ကဲ့လားမြတ်စွာဘုရားတရားတော်မှမိတ်ကြားထားတာကမာနကြီးတဲ့လူဟာတဲ့လေပြည့်နေတဲ့တရေအိတ်နဲ့တူတယ်ဘယ်နဲ့လဲလေပြည့်တဲ့တရေဘယ်နဲ့လဲဖောင်းပြီးတောင့်တင်းမနေဘူးလားဟုတ်ကဲ့လားအဲ့တော့မာနကြီးတဲ့လူဟောဖောင်းပြီးတောင့်တင်းနေတာဟမ်ချမ်းသာပါမလားမချမ်းသာဘူးနောက်တစ်ခုဥပမာပြောသေးတယ်ထွန်တုံးကိုမြူထားတဲ့သပကြီးမူရင်နဲ့တူတယ်ဘယ်နဲ့ပြင်းနေတော့တောင်းတော့ကြီးကြီးเนาะကိုယ်မရခွေမရနဲ့เนาะဆင်းရဲသလားချမ်းသာသလားအဲ့ဒါစိတ်မဲလို့လားစိတ်ဖြူလို့လားမဲလို့ဟုတ်ကဲ့လားအဲ့ဒါတခြားတခြားစိတ်မဲတွေလည်းဒီလိုပဲဆင်းရဲတာပဲကိလေညင်မဲစိတ်၌ဆွဲယုတ်လဲမကြည်လင်ဟုတ်သလားပါမှန်တာတော့ဘာဖြစ်လို့စိတ်မဲလို့เนาะကိလေသာညင်မဲစိတ်၌ဇွဲယုတ်လဲမကြည်လင်ကိလေသာညင်မဲစိတ်မဇွဲယုတ်လဲအေးကြည်ရွင်စိတ်ထဲမှာစိတ်အငြင်းမဲမရှိဘူးလောဘဒေါသမောဟမာနစတဲ့အငြင်းမဲတွေမရှိဘူးဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ရဲ့ယုတ်ဟာဘလို့ဖြစ်နေလဲကြည်လင်ရှင်ပြနေသည်မသေးကြဘူးလားသေးကြပါဘူးသေးကြတဲ့သူရဲ့မျက်နှာသူရဲ့အမှုအရာကြည့်ချင်းအဖြစ်ဒီပုံကမှာအခုစိတ်ဖြူနေပြီဒီပုံကမှာအခုစိတ်မဲနေပြီဆိုတာမသိတာဘူးလားသိပါပါဘူးခင်ဗျာ
အမနာသိတာလေဟန်ဆောင်လို့မရဘူးတော့မရဘူးကိလေညင်မဲ့စိတ်မဆွဲယုတ်လဲအေကြည်ရွှင်စိတ်ညင်မဲ့လင်ဆင်းရဲပင်ဖြူလင်းချမ်းသာသည်ပါတယ်တော့စိတ်ညင်မဲ့ရင်တော့ဆင်းရဲပြီဆိုတာသိကြပြီစိတ်ဖြူရင်တော့ချမ်းသာပြီဒါကြောင့်မြတ်စွာဘုရားကသစိတ်တာပရိယောဓါပနာမိမိစိတ်ကိုဖြူစင်အောင်ထားခြင်းဧတံမကောင်းမှုရှောင်ကောင်းမှုဆောင်၍ဖြူအောင်စိတ်ထားဤသုံးပါသည်ဗုဒ္ဓနာဖျားရှင်တို့ဤသာသနာအဆုံးမတော်ပေသည်မကောင်းနာတွေရှောင်ကောင်းနာတွေလှုပ်စိတ်ဖြူအောင်ထားဒီသုံးချက်ဟာဖျားရှင်နိုင်ဆုံးမတဲ့အဆုံးမပဲနော်စိတ်ညစ်မဲ့လင်းဆင်းရဲပင်ဖြူလင်းချမ်းသာသည်ချမ်းသာရလို့များလူဘုကိုကိုသိရမည်ဖြူစင်တဲ့စိတ်ဖြစ်စေခြင်းပြီးတော့ညစ်မဲ့တဲ့စိတ်ပယ်ရှားလိုတဲ့ပုဂ္ဂိုလ်ဟာမိမိစိတ်ထဲမှာဘာဖြစ်နေတယ်လို့ကိုယ်စိတ်ကိုသိဖို့မလိုဘူးလားမလိုပါဘူးခင်ဗျာကိုယ်စိတ်ကိုမသိဘူးဆိုလို့ရှိရင်ဖြူစင်တဲ့စိတ်ကညစ်မဲ့တဲ့စိတ်လိုအောင်မေ့ခြင်းအောင်မေ့နေမယ်ညစ်မဲ့တဲ့စိတ်ကိုပဲဖြူစင်တဲ့စိတ်လိုအောင်မေ့ခြင်းအောင်မေ့မနေဘူးလားမနေပါဘူးခင်ဗျာဒေါသပဲအကောင်းထင်ခြင်းထင်မနေတတ်ဘူးလားမနေတတ်ပါဘူးခင်ဗျာမာနပဲအကောင်းထင်ခြင်းထင်မနေတတ်ဘူးလားလောဘပဲအကောင်းထင်ခြင်းထင်မနေတာဘူးလားသူတော်ဘာမနာလိုစိတ်ဖြစ်နေတာပဲအကောင်းထင်ခြင်းထင်မနေတာဘူးလားအဲ့ဒါကိုယ်စိတ်ကိုသိလို့လားမသိလို့လားမသိလို့ဒါဖြင့်မသိသမျှတော့ဆင်းရဲခါသီးခံပေရောမဟုတ်ပေဘူးလားသိပြီဆိုလို့ရှိရင်အော်ဒီစိတ်တွေဟာအငြင်းမဲ့စိတ်တွေပဲဒီစိတ်တွေကြောင့်မဆင်းရဲနေတာပဲဒါကြောင့်ဒီစိတ်တွေလက်ခံထားလို့မတော်ဘူးပယ်ရှားမှပဲလို့စင်ញံနှလုံးသွင်းပြီးဤအမျိုးမျိုးနဲ့ပယ်ရှားရဲ့ဒီစိတ်အငြိအကြေးတွေ꽈ကြသွားတာနဲ့ဖြူစင်တဲ့ဖြိတ်စိတ်ဖြစ်လာတော့မချမ်းသာပေဘူးလားချမ်းသာတယ်ဒါကြောင့်ကိုယ်ကိုယ်ကိုသိဖို့အရေးကြီးတယ်အမှတ်တမဲ့နဲ့ဆိုတော့သိရလားမသိဘူးသေချာပြန်စစ်မှတရိထားမှအမြဲတစေနော် watch လုံးမှဘာလုံးမှwatch လုံးမှာဟုတ်ကလားဘာလို့တော့စောင့်ကြည့်ကိုယ်စိတ်ကိုစောင့်ကြည့်အမြဲတစေစောင့်ကြည့်မှမိမိစိတ်ဟာစိတ်ကောင်းနေဖြစ်နေလားစိတ်ဆိုးနေဖြစ်နေလားစိတ်ဖြူနေဖြစ်နေလားစိတ်မဲနေဖြစ်နေသလားဒါသိတယ်နော်ချမ်းသာရလူများလူကိုကိုယ်ကိုသိရမည်ကိုယ်ကိုသိခြင်းများလူရှင်နေစဉ်သိရမည်ဟောကိုယ်စိတ်ကိုသိခြင်းတဲ့ပုဂ္ဂိုလ်ဘာလို့ရမလဲနေစဉ်စစ်ဆေးဆိုတာတစ်နေ့တစ်ချိန်ပြောတာမဟုတ်ဘူးเนาะအချိန်ညာတိုင်းတတိယတိုင်းစက္ကန့်တိုင်းမိနစ်တိုင်းစစ်ဆေးရမည်စောင့်ကြည့်ရမည်เนาะကိုယ်ကိုသိခြင်းများလူရှင်နေစဉ်စေရမည်နေစဉ်စစ်ဆေးစိတ်ညစ်ကြေလျှော်စေပြရမည်စစ်ဆေးကြည့်လို့မိမိတဏ္ဍာမလောဘဒေါသမောဟမာနစတဲ့ညစ်မဲတဲ့စိတ်ဆင်းရဲတဲ့စိတ်တွေရှိနေတယ်လို့သိတယ်ဆိုလို့ရှိရနော်မြတ်စွာဘုရားတရားတော်တွေနဲ့လျှော်စေပြလိုက်ဒီလိုမလားအဲ့ဒါလို့ဆိုလို့ရှိရင်အညင်မဲတွေစင်ကြဲမသွားဘူးလားစင်ကြဲသွားပြီဆိုရင်ဖြူစင်ရောဖြူစင်ပြီဆိုလို့ရှိရင်တော့မချမ်းသာပေဘူးလားမချမ်းသာပါဘူးခင်ဗျာဟုတ်ကဲ့လားမှန်ပါဗျာအသားပဲဖြူဖြူအဝတ်ပဲဖြူဖြူစိတ်ဖြူဘုရားလူရင်ဖြစ်သည်ဟောပါတယ်တော့အသားဖြူပြီးစိတ်မဲနေရင်ဆေးရမလားချမ်းသာမလားဆေးရမယ်ဟုတ်လားအသားမဲတော့လဲစိတ်ဖြူနေရင်ဆေးရမလားချမ်းသာမလားဒါကြောင့်အသားပဲဖြူဖြူအဝတ်ပဲဖြူဖြူစိတ်ဖြူဘုရားလူရင်ဖြစ်သည်မှန်သလားမှန်ပါဗျာအဲ့တော့ကိုယ်ကိုယ်ကိုစောင့်ကြည့်သတိထားဖို့မလိုပေဘူးလားမှန်ပါဗျာစိတ်ဖြူလင်းကိလေသာစင်နိဗ္ဗာန်ဝင်ရေမဝေတော့ပြီစိတ်သာဖြူစင်ပြီဆိုလို့ရှိရင်နိဗ္ဗာန်ဝေသလားနီးသလားနီးပါဗျာနီးတယ်ဟုတ်ကဲ့လားသုဒ္ဓမအသာပဲဖြူဖြူအဝတ်ပဲဖြူဖြူစိတ်ဖြူဘုရားလူရင်ဖြစ်သည်အသာပဲဖြူဖြူ
အဝတ်ပဲဖြူဖြူစိတ်ဖြူဖို့သာလိုရင်းဖြစ်သည်ဆိုစိတ်ဖြူလင်ကိလေသာစင်နိဗ္ဗာန်ဝင်ရေမဝေတော့ပြီစိတ်ဖြူလင်ကိလေသာစင်နိဗ္ဗာန်ဝင်ရေမဝေတော့ပြီသို့กิเลสญิ่มแม้สิทธิ์ไหนซั่วยุบแลมจีลินกิเลสญิ่มแม้สิทธิ์ไหนซั่วยุบแลมจีลินโซกิเลสญิ่มแม้สิทธิ์ไม่ซ้วยยุบแลเอจีชวนกิเลสญิ่มแม้สิทธิ์ไม่ซ้วยยุบแลเอจีชวนกิเลสญิ่มแม้สิทธิ์ไม่ซ้วยยุบแลเอจีชวนสุบาสิ้นญิ่มแม้ลิ้นสิ้นแย่เป็นကျူလင်းချမ်းသာသည်စိတ်ညစ်မဲ့လင်ဆင်းရဲပင်ကျူလင်းချမ်းသာသည်ဆိုလူများလူကိုကိုယ်ကိုသိရမည်ချမ်းသာရလူများလူကိုကိုယ်ကိုသိရမည်ဆိုသိခြင်းများလူရှင်နေစဉ်စစ်ရမည်ကိုယ်ကိုသိခြင်းများလူရှင်နေစဉ်စစ်ရမည်ဆိုသောတိပ္ပံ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 သောတိပ္ပ
စဉ်စစ်ဆေးစိတ်ညစ်ကြေးလျော်စေပြရမည်နေစဉ်စစ်ဆေး